ရုံးမြန်တန်ကြားသတင်းပညာရေးဆိုင်ရာဒီပလိုမာအတွက်တနင်္လာနေ့ပြည်မယ်ကိစ္စနဲ့ပတ်သက်ပြီးဒီဝီသတင်းဌာနနဲ့ချင်းမိုင်တက္ကသိုလ်မက်ကွန်မြူနီကေးရှင်းဌာနတို့ MOU တဘောသူစာချုပ်လက်မှတ်ရေးထိုးပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်ချင်းမိုင်တက္ကသိုလ်မက်ကွန်မြူနီကေးရှင်းနဲ့ဒီဝီသတင်းဌာနတို့အကြားပူးပေါင်းဆောင်ရွက်ခြင်းအပြင်ရုံးမြင့်တန်ကြားသတင်းပညာရေးဆိုင်ရာဒီပလိုမာသင်တန်းပေးမဲ့ကိစ္စတွေအတွက်အခုလိုလက်မှတ်ရေးထိုးခဲ့ကြတာလည်းဖြစ်ပါတယ်ပထမဆုံးသင်တန်းကာလကသုံးလကြာမြင့်မှာဖြစ်ပြီးနောက်ပိုင်းမှာတော့တနည်းလောက်ထိကြာနိုင်တဲ့
ဟုတ်တယ်လားကျွန်တော်လက်တွေ့ပေါ့ဟုတ်တယ်လားစာတွေ့တခုတည်းနဲ့ကျွန်တော်အလုပ်ဖြစ်နေတယ်လက်တွေ့နဲ့မှာကျွန်တော်ပေါင်းပြီးတော့တင်မှာပဲတကယ်ကိုတက်ကြွနဲ့တနေ့တော့ဖြစ်တယ်ဒီကတော့ကျွန်တော်တို့ဖြစ်စေချင်တာကတော့တကယ်လင်းပညာကိုစနစ်တကျတက်ကြွသွားတဲ့တနေ့တော့လေကျွန်တော်တို့ဝေထုတ်ချင်တာပထမဆုံးသတင်းတင်နှံမှု ပထမဆုံးသတင်းတင်နှံမှုတင်နန်းသားအယောက်20နဲ့စပါမယ်တင်နန်းကာလာကိုတော့၃လနဲ့စမယ်ចောင်းသားတွေကိုအကုန်ကြနေအောင်လုပ်မယ်အာဆီယံဒေသတွေမီဒီယာဖွံ့ဖြိုးမှုဥတီဘီလုပ်တာပါတက္ကသိုလ်ရဲ့သတင်းသေယိုးညွှန်းနှမ်းတဲ့ကန့်ကြီးတဲ့သေယိုးညွှန်းနှမ်းတွေကိုလည်းပြန်ဆွဲပါမယ်ဒီအကြောင်းကိုတက်ခွင့်ရတဲ့ចောင်းသားတွေအနေနဲ့ချင်းမိုင်တက္ကသိုလ်ကစာကြည့်တိုက်လေ့လာခွင့်တွေအင်တာန
တာဝန်ရှိသူတွေအပြင်သတင်းမီဒီယာတွေလည်းတက်ရောက်ခဲ့ကြပါတယ်ကျွန်တော်အောင်သူပါခင်ဗျာ